Hi PP family မိသားစုတွေအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့စက်တင်ဘာလရဲ့ပထမအဆုံးနေ့အတွက်ကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့အတအားလုံးကိုမဆန့်မတန့်ဘလို့မအပြင်းမတရားတန်တဲ့ဟာကိုဗျာတစ်ချက်နှစ်ချက်နဲ့ရတာမယုံရင်ကျွန်တော်စီမံကိန်းတွေကိုကြည့်လိုက်နော်ကျွန်တော်ပြောတဲ့စကားဟုတ်လားမဟုတ်လားဆိုတော့စီမံကိန်းတွေကိုကြည့်လိုက်နော်တရုတ်က96မြန်မာက4လူဒီလိုမျိုးပေါက်ပန်း40စာချုပ်တွေနဲ့တောင်မှထုတ်ခဲ့တယ်ဆိုရင်လက်ရှိဒေသမိတ္တိကဆိုတော့တင်သက်အားကောင်းတဲ့အနေနဲ့ပါတော့တောင်းမှာတောင်းဝိုင်းတဲ့စစ်ဌာနတူကြီးရှိသူတို့ဒေါ်လာကြီးအစမှာတတိလွတ်လွတ်သုံးရှုံးလိုက်ရတာအားလုံးကိုမဆန့်မတန့်တာဘလို့မအပြင်းမတရားတန်တဲ့ဟာကိုဗျာဒေါ်လာကြီးအစုတွေနဲ့မယုံဘူးကျွန်တော်စီမံကိန်းတွေကိုစတာတော့ကျွန်တော်ပြောတဲ့စကားဟုတ်လားမဟုတ်လားဆိုတော့စီမံကိန်းတွေကိုစာမွေးစစ်တာတွေတရုတ်က96မြန်မာ4လူဒီလိုမျိုးပေါက်ပန်း40စာချုပ်တွေနဲ့တောင်မှထုတ်ခဲ့တယ်ဆိုရင်လက်ရှိဒေသအဖတို့ဘာလို့မလဲတို့မန္တလေးတိုင်းကမြို့တွေပါကုန်တော့မယ်တို့အဖမန္တလေးတော်မှာပဲနမ်းမြူရူးလဲပြိုကျပြီးတပိတ်ချင်းမြို့ပါပါသွားတယ်တို့ဒီပုံစံဆိုနမိတ်မကောင်းဘူးမန္တလေးမြို့ပါကြာတော့မယ်တို့စားထဲမှာသုံးထုတ်ထားတဲ့စကလုံးတွေကလည်းရိုက်ပါတယ်အထူးသဖြင့်မြမလိုရေးထားတဲ့စားထဲမှာပါတဲ့အသုံးနှုန်းကအင်မတန်ရင့်သီးပါတယ်ကြောက်ရွံ့ကြိုးနွံနှင့်ဆုံးမတွင်တွင်နီလန်များဆိုတာတွေဟာနိုင်ငံကြီးတနိုင်ငံကနေပြီးတော့သုံးရမယ့်စကလုံးမျိုးတွေမဟုတ်ပါဘူးဟုတ်ကဲ့ကျွန်တော်ပရမအဆုံးအနေနဲ့ပေါ့နော်ခစ်တေကတင်ဆက်ထားတဲ့ကျွန်တော် this week အစီအစဉ်လေးတခြားလောက်ကြည့်လာနော်တပတ်တာလုံးမှာဖြစ်ပျက်ခဲ့တဲ့သတင်းလေးတို့အချင်းချင်းလေးတို့တင်ဆက်ထားတဲ့ဟာလေးဖြစ်ပါတယ်နော်လောင်စာစီဂုံကန်နီနောက်ဆုံးစစ်အာဏာရှင်ယထာတွဲကြီးကိုအရှုံးတကအရှုံးနေတဲ့ကြုံကြုံခုံမောင်းနေတဲ့သမိုင်းဝင်စစ်ရှုံးသမားမင်းအောင်လည်းကတော့ပြီးခဲ့တဲ့ဘက်ကပဲမန္တလေးတိုင်းကတကောင်းမျိုးကိုလက်လွတ်လိုက်ရလို့အပူလုံးစုတ်နေတဲ့ကြားတယ်အခုဒီတစ်ပတ်ထဲမှာပါတပိတ်ချင်းမြို့ကထပ်ပြီးပါတော်မူသွားပြန်ပြီပေါ့ဗျာဒါကိုလည်းပြည်သူတွေအားလုံးသိပြီးသားဖြစ်မှာပါပြီးခဲ့တဲ့ဘက်ကပဲမန္တလေးမြို့ကိုဥတီနေတဲ့တော်လန်ကြီးနေစင်နှမောင်းကြီးကမန္တလေးတိုင်းထဲမှာအကြီးကျယ်မှွေနှောင်းနေပြီလို့ကျွန်တော်ပြောခဲ့ပြီးမကြဘူးဗျာအခုတစ်ပတ်ဩဂုတ်လ25ရက်နေ့မှာပဲမန္တလေးမြို့နဲ့မိုက်အနည်းငယ်သာဝေးတော့တဲ့တပိတ်ချင်းမြို့ကိုဟမ်ရှမ်းမန်စစ်စင်ရေးကြီးတဲ့ကမန္တလေး PDF နဲ့မားမိတ်ပူပေါင်းတက်တွေပါဝင်နေမီကတော်လည်းတက်တွေမြို့နယ်ပကဖာတက်တွေအားလုံးစီစီလုံးလုံးနဲ့အပိသသိမ့်ပိုက်လိုက်တဲ့အကြောင်းကိုလေအယူကြီးကလည်းတရားဝင်ထုတ်ပြန်ထားသလိုမန္တလေး PDF ကလည်းဓာတ်ပုံတွေနဲ့တကွဖော်ပြထားတာပေါ့ဗျာကဲထုံးစံတိုင်းအဲ့ဒီတပိတ်ချင်းမြို့သိမ့်တိုက်ပွဲမှာဆိုရင်စစ်ကောင်စီဘက်ကသေတဲ့သူတွေလည်းတော်တော်များတဲ့အပြင်အဲအဲ့ဒီမှာစစ်ကောင်စီဘက်ကစင်ကူတပိတ်ချင်းမိုးကုတ်မြို့နယ်၃ခုစလုံးရဲ့ခရိုင်စီမံအုပ်ချုပ်ရေးအဖွဲ့ဝင်ဒုတိယဗိုလ်မှူးကြီးအစင်ရှိတဲ့ဆိုမင်းသူဆိုတဲ့သူကိုပါတော်လည်ရတက်တွေကကြက်ကလေးငက်ကလေးလို့အရှင်ဖန်စီရမိထားတယ်လို့လက်နဲ့ခရမ်းတွေဆိုတာလဲထုံးစံအတိုင်းပေါ့ဗျာအလူပေးတယ်လို့ရရှိထားတာတွေကိုလဲဓာတ်ပုံမှတ်တမ်းတွေမှာကျွန်တော်တို့အတိုင်းသားမြင်တွေ့နေရတာပေါ့လေအဲဒီလိုတော်လည်တက်ပေါင်းစုတွေရဲ့အောင်လန်းတလူလူလွင့်တူပြီးခြိတက်လာတဲ့ခြိလန်းတွေဟာမန္တလေးမြို့အထိပါဥတီနေတဲ့အခြေအနေတွေရောက်လာတော့2020စစ်စင်ရေးနဲ့တူအကျံပစိအစုကိုအကြီးအကျယ်ရိုက်ချိုးနေတဲ့ညီနောင်မဟာမိတ်သုံးဘွယ်တဲကတီအန်အန်လေးတက်တွေကိုတရုတ်ဘက်ကနေဩဂုတ်လ29ရက်နေ့ကပဲစေကောင်စီဘက်ကလို့လို့ညီနောင်မဟာမိတ်သုံးဘွယ်ဘက်ကလို့လို့တီအန်အန်လေးတက်တွေစစ်ပွဲချင်းရက်ရမယ်ဆိုပြီးချင်းချောက်စာကလည်းထွက်လာသေးတာပေါ့ဗျာအဲတစ်ဖက်မှာလေတပိတ်ချင်းမြို့ကြီးပါတော်မူသွားလို့ဆိုပြီးအယိုးရင့်မြော့နေတဲ့စစ်တပ် lobby တွေနဲ့စစ်တပ်ထောက်ခံတဲ့လူတွေရဲ့အရှုံးသမားတို့ရက်ကွက်ကလောင်မြိုက်တန်ဇလန်းတွဲကြီးဟာအပိုင်းဆက်တွေထထွက်လာပြီအဘတို့ဘာလို့မလဲတို့မန္တလေးတိုင်းကမြို့တွေပါကုန်တော့မယ်တို့အဘမန္တလေးတော်မှာပဲနမ်းမြို့ရိုးလဲပြိုကျပြီးတပိတ်ချင်းမြို့ပါပါသွားတယ်တို့ဒီပုံစံဆိုနမိတ်မကောင်းဘူးမန္တလေးမြို့ပါကျတော့မယ်တို့အဘတို့တော်တော်ပြော့တယ်တို့ဆိုပြီး online ဘော်ကနေလောင်မြိုက်နေကြသလိုသူတို့အဘကရှိသမျှအစွမ်းကုန်မာနေတာတောင်တော်တော်ပြော့တယ်ဆိုပြီးကြံ့ဖန်ဖြေသိမ့်နေကြတဲ့အဖြစ်တွေနဲ့သူတို့ထင်ကြီးလောက်ပါတယ်ဆိုတဲ့စစ်တပ်ဆိုတာကြီးကိုကြည့်ပြန်တော့လေပြည်သူမြေတားတွေအတောက်လိုက်စူးနေတော့တကယ်မြေပြင်မှာဆိုရင်ထီကေယုံပင်တွေလိုထိလိုက်တာနဲ့တာခွေရိုင်ဖြစ်နေတဲ့ထီယုံတက်ကြီးသားဖြစ်နေတော့တာပေါ့ဗျာထီယုံတက်ကြီးအဲတစ်ဖက်မှာတော့ဘာမတီးရဲ့အာဇာနည်တော်လှန်ရေးသူရဲကောင်းတွေဟာပြည်သူတွေရဲ့မြေတားတွေအပြည့်အဝလွှမ်းခြုံပြီးတိုက်ပွဲတိုင်းကိုအောင်မြင်ဖြစ်ပြောင်းပြီးတော့ပြည်သူတွေရဲ့ရင်ခွင်တဲ့ကိုအောင်လန်တလူလူလွှင့်ထူပြီးတိုးဝေ့လာတဲ့ပုံရိပ်တွေကိုအခုရပ်ပိုင်းတွေအတွင်းမှာပဲခက်စိတ်စိတ်မြင်တွေ့လာရသလိုအခုတပိတ်ချင်းမြို့ကိုဒိမ့်ပိုက်ပြီးတဲ့နောက်မှာပဲပြည်သူတွေကအောင်းပြေပန်းတွေနဲ့တော်လိုင်းရဲဘော်တွေကိုပေါင်းတောင်းဖြတ်ဖြတ်ကြုံစုံနေကြတဲ့ရုတ်တံဖိုင်နဲ့တကွာအဲ
ရှမ်းမြောက်မန္တလေးပြီးရင်မန္တလေးမှဒီနေပြည်တော်ဆိုတာလဲမဝေးတော့ဘူးဆိုတဲ့စာသားနဲ့အတူမန္တလေး PDF ကနေတရားဝင်ထုတ်ပြန်လာမှုတွေနဲ့အောင်နမိတ်အောင်အတိတ်တွေဝေးဝေးဆဆဝဲပြန်နေတဲ့အချိန်မှာပဲတစ်ဖက်မှာတော့ဟမ်တမိုင်းဝင်းစစ်ရှုံးသမားမင်းအောင်လိုက်ဟာပြည့်စီနမိတ်အရှုံးရိပ်တွေသာပြနေပြီသူမန္တလေးသွားတဲ့အချိန်မှာပဲတော်လိုင်းကြီးတပေါင်းစုတွေကတပိတ်ချင်းမျိုးကိုတိမ့်ပိုက်လိုက်တယ်လို့တစ်ဖက်ကအတိတ်နမိတ်ရှိတဲ့မန္တလေးနမ်းမြို့ရုပ်ရုပ်တရကြီးပြိုကျသွားတဲ့အပြင်မန္တလေးတောင်တမန်းကျောက်တော်ကြီးဖျားလဲစိန်ဘူးတော်ပါမြေခတ်သွားတာတွေ ਨੇ တကယ့်ကိုလူသားလဲမုံနဲ့လဲမုံနဲ့ဘူကောင်ဘဝရောက်နေတဲ့တမိုင်းဝင်စစ်ရှုံးသမားမဲအောင်လိုက်နဲ့အကြံဖတ်စစ်အုပ်စုတသားကြီးလုံးကတော့နိုင်ငံတော်ကမြို့သိန်းစကန်သိန်းတိုက်ပွဲတွေကြားမှာသူတို့ရဲ့ခေါင်းပြိုးကြမ်းပြဲရှုံးပွဲအလီလီဆက်နေတဲ့လောင်စာကုန်ကန်ဤနောက်ဆုံးစစ်အာဏာရှင်ယထာတွဲကြီးကိုတကြုံကြုံခုံမောင်းခြင်းနဲ့ပဲစစ်နဲ့တော်လန်ရေးရဲ့အဆုံးသက်ဘူတာမှာနှီးကုန်းချုပ်ရတော့မယ့်အခြေအနေကိုလည်းကျွန်တော်တို့မြင်တွေ့ကဲဒါ Rocket တက်ကတင်ဆက် This Week Season ဖြစ်ပါရဲ့နော်နော်ကိုနာငယ်ရဲ့စကလုံးအတုံးတုံးတွေကရမ်းကြိုက်တယ်ပေါ့နော်ကျွန်တော်လည်းသူ့လိုပြောတတ်ချင်တယ်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်နေပြီးတော့ခန်းစစ်စီးပောက်သွားပြီမင်းအောင်လိုက်ပြေပောက်ပိတ်သွားပြီဆိုပြီးတုံးတက်ထားတဲ့ဗီဒီယိုလေးတစ်ပုတ်အတော်လေးကိုဒီချက်လောက်ကြည့်ကြည့်အောင်နော်တဲတဲလေးလူတော့တော့ဆိုတဲ့ကိစ္စကိုကျွန်တော်တို့သွားပြီးတော့ကြည့်လိုက်နေပြီဟိုစားပေါ့နော်မြေပုံပဲကြည့်လိုက်ဆိုတော့နေပြီးတော့သူကပြောလို့သူရဲ့အဓိကခန်းစစ်စီးရင်းနဲ့ကာထားတယ်အဓိကခန်းစစ်စီးတော့ကျွန်တော်အလွယ်ပြောကြအောင်ဘန်ကာ၄ခုပေါ့ဗျာဆိုတော့နေပြီးတော့ရဲ့ကျွန်တော်တို့အပေါ်မှာမိထီလာရှိတယ်ဒီဘက်မှာကျွန်တော်မကွေးရှိတယ်အဲ့ဒီလူမျိုးဒီဘက်ကိုပြန်တင်လာတဲ့အခါဒီဘက်မှာနေပြီးတော့ရဲ့ဒီဘက်မှာကျွန်တော် light ပေါ်ရှိတယ်ဒီဘက်အောက်မှာတောင်းမှုရှိတယ်ကျွန်တော်အဲ့မျိုး၄မျိုးကနေပြီးတော့မကြဘူးလို့အဓိကခံစစ်ထားထားတဲ့အနေထားတော့မကွေးမှာကပ္ပစာတွေထုတ်လို့ရည်ပါရည်ညာတော်တော်ခံခံမှာရှိတယ်မိတိလာတော်တော်တက်တက်အားကောင်းတဲ့အနေမြင်ပေါ့နော်တောင်းမှုမှာတောင်ဝိုင်းတိုင်းစစ်ဌာနအချုပ်ကြီးရှိတယ်သူတို့တော်လန်ကြီးအစမှာတတိလလွတ်သုံးရှုံးလိုက်ရတာကကရင်နီလို့ကျွန်တော်တို့အခုပြောနေတဲ့ကြားပြည်နယ်တော့ကြားပြည်နယ်မှာကျွန်တော် light ပေါ်ကျွန်တော်သိန်းတော်သိန်းခဲ့တယ်သိငယ်ပြီးတဲ့ခါကျတော့မှသူတို့ဘက်ကနေပြီးတော့မှလူလူတဲမှာထဲ့တဲ့တိုက်ပွားတွေနဲ့ပြီးတော့နှစ်ကြားဒီကြားကရင်ဒီပြည်နယ်တော်လိုင်းအဖွဲ့တွေကလူလူကိုငဲ့ညာတဲ့အနေနဲ့ကျွန်တော်ပြန်စုပ်ဝေးထားတဲ့အနေအထားပဲရှိတယ်။ဒါပေမဲ့ကျွန်တော်တို့ရဲ့တော်လိုင်းကြီးကောင်းဆောင်တော်တော်များများနဲ့တော်လိုင်းကြီးဘက်ကိုရက်တည်တဲ့အမှုပညာရှင်တော်တော်များများဆိုရင်ကရင်ဒီပြည်နယ်ထဲမှာပြောအောင်ဆိုရင်အခုအခြေချနေထိုင်တဲ့အနေအထားမျိုးတော့ဖြစ်နေပြီ။အဲ့ဒီအနေအထားမျိုးရှိတဲ့ခါကျတော့ကျွန်တော်တို့တွတ်လို့ရတာကဘာလို့ဆိုတော့right go ကိုသူတို့ရဲ့ခံစစ်စီးအနေနဲ့တုံးလို့မရတော့အဲ့ဒါကြာသွားပြီဆိုတော့သူတို့မှာ3ခုကြံနေတယ်3ခုကြံနေတာဘာကြံနေရောဆိုတော့တောင်ငူမကွေးမိထီလာဆိုတော့တောင်ငူမကွေးမိထီလာဆိုတော့ကျွန်တော်တို့ကတောင်ငူကိုတစ်ချက်ပြန်ကြည့်မယ်တောင်ငူကတောင်ပိုင်းတိုင်းစစ်ထားလာကြုတ်ကြီးထဲ့ထားတယ်ဒါပေမဲ့ပြီးခဲ့တဲ့ရက်ပိုင်းမင်းအောင်လိုင်းမလာခင်ကျွန်တော်တို့ဒီတောင်ငူလေတက်တဲ့ကိုကျွန်တော်တို့ short light တုံးနဲ့ပြစ်တယ်မင်းအောင်လိုင်းလာပြီးတော့မှတရက်နှစ်ရက်နေတော့တခါထပ်ပြီးတော့ကျဲလိုက်တာဒီတင်းခမောက်လည်းသိပြီးသားပဲပြီးခဲ့တဲ့ရက်ပိုင်းမှာအကြီးကျယ်เนาะဆိုတော့စစ်သား၈ယောက်လောက်တည်တယ်ပုံမူးကြီးတွေပါပါတယ်ပြီးသွားတယ်ပေါ့เนาะဆိုတော့အဲ့ဒီအနေအထားရှိတယ်ရှိတော့အဲ့ဒါဘာလို့အဲ့လိုလုံးလို့ရနေလို့တော့ကျွန်တော်ချက်ပြောပြမယ်တောင်ငူကိုကျွန်တော်တို့ကအဓိကတိုက်ဆရာမလုပ်ဘူးတောင်ငူရဲ့ဟိုဘက်မှာဒီတောင်ပိုင်းစစ်သားလာကြုံနားမှာကတ်နေတဲ့ရေဒါရှိရှိတယ်အဲ့ဒီရေဒါရှိဂျောပေါ်မှာကျွန်တော်တို့ကပြောလို့အင်အားအလုံးကြီးနဲ့ရှိတယ်PDF အင်အားလုံးကြီးနဲ့ရှိတယ်။ဆိုတော့အဲ့ဒီရေဒါရှိဂျောပေါ်မှာ PDF အင်အားပါလို့ရှိနိုင်တော့ဆိုတော့အဲ့ဒီရေဒါရှိကနေပြီးတော့အပေါ်ကိုဒီဘက်ကိုကျွန်တော်တက်သွားလိုက်ရင်ကျွန်တော်ခုနောက်ကဒီဟိုထောက်ပေါ့နော်။ Rival တို့လိတ်တူတို့အဲ့နေပြီးတော့မကြခင်လာတော့မယ်နော်။မရောလဲလောက်ပြေးထားပြီးတော့ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်။ဟိုတရက်ကဒီတရုတ်ရဲ့ဒီရွှေလီရပေါ့နော်။ပေးစာဒီသတိပေးစာနဲ့ပတ်သက်ပြီးတော့တုံးတက်ထားတဲ့ကိုသိမြက်ပေါ့နော် TN Media ရဲ့ဗီဒီယိုအတော်လေးကိုကျွန်တော်တစ်ချက်ကြည့်ကြည့်အောင်နော်နိုင်ငံတော်လုံခြုံရေးကော်မတီကနေ TNLA ကိုချိန်ချောက်တဲ့စာထွက်လာပါတယ်စာဝကြည့်ရတာကတော်တော်အဆင်တန်းမရှိတဲ့စာပါဟုတ်တယ်ဘာတစ်စိတ်တုံးမှမပါဘူးလက်မှတ်ရေးထိုးထားတာလည်းမရှိပါဘူးဒီစာဝကြည့်ပြီးတော့အစ်စ်ပါလို့ဘယ်သူမှမယုံနိုင်ကြပါဘူးရွှေလီမြို့နိုင်ငံတော်လုံခြုံရေးကော်မတီဆိုတာကရောရှိပါသလားအဲ့ဒီနာမည်ကဒွိဟပွားစရာဖြစ်နေပါတယ်စာထဲမှာသုံးထုတ်ထားတဲ့စကားလုံးတွေကလည်းရိုက်ပါတယ်အထူးသဖြင့်မြန်မာလိုရေးထားတဲ့စာထဲမှာပါတဲ့အသုံးအနှုန်းကအင်မတန်ရင့်သီးပါတယ်ကြောက်ရွံ့ကြိုးနွံနှင့်ဆုံးမသွန်သင်နီလန်များဆိုတာတွေဟာနိုင်ငံကြီးတိုင်းနိုင်ငံကနေပြီးတော့သုံးရမယ့်စကားလုံးမျိုးတွေမဟုတ်ပါဘူးတရုတ်စာမှာရေးသားချက်ကအတိတ်ပဲနည်းနည်းကွာပါတယ်ကျွန်တော်ကတရုတ်စာမတက်ပေမဲ့အွန်လိုင်းဘာသာပြန်ချက်အရဆိုလို့ရှိရင်ကျိုးတင်ဟန်တားတာနဲ့
တန်ခတ်ရေးယူတာတွေလုပ်သွားမယ်ဆိုတဲ့သဘောမျိုးပါဒါကမြန်မာဘာသာမှာတော့မဆိုးပါပေမဲ့ရင်သီးရိုင်းဆိုင်နေတော့မှာပဲဒီတော့ဒီစားဟာအစ်စ်မဟုတ်ဘူးအတူလိုယူဆကြသူတွေတော်တော်များပါတယ်ဒါပေမဲ့ TNLA ပလောင်အဖွဲ့ကဒီစားဟာသူတို့အမှန်တကယ်လက်ခံရရှိထားတဲ့စာဝါလို့ထုတ်ဖော်ပြီးတော့ပြောထားပြီးပါပြီအဲ့ဒီတော့အစ်စ်မန်လို့ယူဆရမယ်သဘောဖြစ်သွားပါတယ်နောက်တစ်ခါ AFP သတင်းဌာနကတရုတ်နိုင်ငံရဲ့ဝန်ကြီးရုံးရဲ့သတင်းစာရှင်းလင်းပွဲကိုတက်ပြီးတော့ဓာတ်ရိုက်မေးခွန်းထုတ်ထားပါတယ် TNLA ကိုစစ်တိုက်နေတာရက်ဖို့သတိပေးထားတယ်ဆိုတာဟုတ်သလားလို့တည့်မိတာပါအဲ့ဒါကိုတရုတ်နိုင်ငံရဲ့ဝန်ကြီးဌာနရဲ့ပြောခွင့်ရှိသူလျင်ကျန့်ကဟုတ်တယ်မဟုတ်ဘူးရှင်းရှင်းလင်းလင်းမဖြစ်ဘဲနဲ့ဝိလေချောင်ဘက်တွေပြောသားပြန်ပါတယ်ဒါဟာတန်တရားကိုပို့ပြီးတော့ကြီးထွားစေပါတယ်မဟုတ်ဘူးဆိုရင် note တစ်ခွန်းပြောလိုက်ရုံနဲ့ပြတ်သွားနိုင်တဲ့ကိစ္စမျိုးပါအခုတော့တနိုင်ငံလုံးဒေါသပုံထအုံကြွနေတဲ့အဖြစ်အပျက်ကိုမတိကျွညွန်လုပ်နေပါတယ်သတင်းစာရှင်းလင်းပွဲကဩဂုတ်လ30ရက်နေ့မှာလုပ်ပါတယ်အဲ့ဒါကြောင့်တရုတ်နိုင်ငံရဲ့ဝန်ကြီးဌာနရဲ့ပြောခွင့်ရပုဂ္ဂိုလ်ကတိတိကျကျမသိလို့များလားဆိုပြီးတော့တချို့ကဖြေရွေးတွေးပေးကြပါတယ်။ဒါပေမဲ့ဩဂုတ်လ31ရက်နေ့မှာတရုတ်တန်ရင်ဝန်ရဲ့ထုတ်ပြန်ချက်ထပ်ပြီးတော့ထွက်လာပြန်ပါတယ်။အဲ့ဒီထုတ်ပြန်ချက်မှာလည်းဘာကိုမှမဖြေရှင်းထားဘဲနဲ့တရုတ်နိုင်ငံရဲ့ဝန်ကြီးဌာနပြောခွင့်ရလျင်ကျန့်ရဲ့စကားကိုပဲပက်တင်ထပ်ပြောဆိုသွားပါတယ်။ဒါကိုကြည့်ရင်မသိတာမဟုတ်ဘဲနဲ့မတိကျွညွန်လုပ်နေတယ်လို့ပို့ပြီးတော့ယူဆကြာဖြစ်သွားပါလေဒီစာအတူလားအစ်စ်လားဆိုတာအခုထိမရှင်းပါဘူးစာအစဉ်တန်းကတော့ဈေးစီပင်သားရာကဓာတ်တိုင်မှာကတ်ထားတဲ့စာအစဉ်လောက်ပဲရှိတော့ဒီစာဟာအတုဖြစ်ဖို့အများပါတယ်ဒါပေမဲ့စာအတုဖြစ်ရင်တောင်မှတင်းဦးရဲ့သဘောထားကအစ်စ်ဖြစ်ခြင်းဖြစ်နိုင်ပါသေးတယ်ကဲဒါကတော့ TM Media ကိုသိမ့်မြဲရဲ့သုံးသက်ချက်ဖြစ်ပါတယ်နော်ဒီစာနဲ့ပတ်သက်ပြီးတော့တော်တော်လေးကိုအားပြည်သူတွေထဲမှာတော်တော်လေးပောက်ကွေးနေကြဖြစ်ပါတယ်နော်နိုင်ငံတကာနိုင်ငံကဒါမျိုးရိုင်းဆိုင်ရိုင်းဆိုင်ပေါ့နော်လာပြောတာလုံးဝအဆင်မပြေပါဘူးနော်ပြီးသူတရက်လုံးအခုချိန်မှာ TLL နဲ့အတူတူပေါ့နော်မဟာမိတ် TLL ဘက်မှာထောက်ခံနေကြတာဖြစ်ပါတယ်နော်နောက်ထပ်ပေါ့နော်ဒီတရုတ်ပြည်ကဒီသတိပေးစာနဲ့ပတ်သက်ပြီးတော့ NUCC ကတော့တခါလေးစာထုတ်တယ်ပေါ့နော်သဘောမတူပါဘူးရှုံချပါတယ်ဆိုရင်ပါဒါပေမဲ့ NUG ကမထုတ်ပြန်သေးဘူးနော်အဲ့ဒီကြောင်းနေပြောထားတယ်ဆရာလေးမြေကျော်ရေးပြီးတစ်ချက်တော့တတ်ကြည့်အောင်နော်ဒီလက်ရှိစာပေါ်မှာဘာမှတုံ့ပြန်မှုတော့မရှိသေးပေမဲ့ NUCC အနေနဲ့ကတော့ဒီနေ့ညက်နေပါဒီချင်းချောက်စာပေါ်မှာပြင်းပြင်းထန်ထန်ကန့်ကွက်ကြောက်ထုတ်ပြန်တော့ကျွန်တော်တွေ့ရတယ်ကျွန်တော်စာမိုးဝဲစစ်နေတဲ့အချိန်ကျွန်တော်တော်လန်ရေးကိုသွေးတိုးစမ်းတယ်လို့သွေးပေါင်ချိန်တယ်လို့လုပ်နေတာဖြစ်တယ်လို့အန်ယူဂျီကိုလည်းစာမိုးဝဲစစ်တဲ့ကာလလို့ပြောလို့ရပါတယ်ဒီအကြောင်းကိုမပြောခင်ကျွန်တော်တော်လည်းဆိုင်ရာစီသတင်းသုံးသက်ချက်လေးတွေအရင်ပြောပြီးဒုတိယပိုင်းမှာတော့ NUG ကိုစာမွေးစစ်လေးပြီးတော်လန်ရေးကိုတွေးဟောပြီး30 20ခုတော်လန်ရေး30 20ခုစစ်စင်ရေးပထမပိုင်းရောဒုတိယပိုင်းရော NUG အမျိုးသားညီညွတ်ရေးအစိုးရကာဝေးဝန်ကြီးဌာနရဲ့မဟာဗျူဟာစစ်စင်ရေးအစိတ်ပိုင်းတွေလို့ပေါ့ယူဆဟုတ်ကောဟုတ်ပါလားဒါကျွန်တော်တို့ပထမမေးဖို့ပါတစက်တစက်ကစစ်စီးသားမရှိရင်ຫນွေဦးတော်လည်းရေးဥဆောင်ပါတယ်ဆိုရဲအမျိုးသားညီညွတ်ရေးအစိုးရဆိုရဲ NUG ဘာတွေလုပ်နိုင်နေတယ်လဲဘာတို့ဒီမေးခွန်းတွေကိုမေးလာရလဲဆိုအင်မတန်အရေးကြီးတဲ့တော်လည်းရေးအချိုးကွေ့ကာလကြီးတစ်ခုဖြစ်လာနေပါအင်းဒီတရုတ်နိုင်ငံဟာတော်လည်းအင်အားစုတွေနဲ့ NUG ပေါ်ကိုသွေးတိုးစမ်းတာတွေသွေးပေါင်ချိန်တာတွေစာမွေးစစ်တာတွေဘလောက်မှလဲဆိုတော့ဒီကောက်ကြည့်တဲ့အနေထားတွေကိုတစ်ခုပြီးတစ်ခုလောက်လာနေတာဖြစ်ပါဒါပေမဲ့အခုအချိန်ထိတဲတဲကွဲကွဲနားမလဲပဲအထူပါနားမလဲရင်တော့ဝတ်သားတုတ်တူရောင်းခိုင်းမှရလိမ့်မယ်ဟုတ်ပြီပြန်ဆက်ရအောင်လက်ရှိ NUG ရဲ့တော်လှန်ရေးပေါ်ဆောင်မှုမှာစီရေးနိုင်ငံရေးစီးပွားရေးတန်တမာရေးမိကဲ့သို့မြေပုံဆောင်ရွက်နေပြီးမြည်သည့်ရလက်အောင်မြင်မှုတွေကို၄နှစ်တာမှာခိုင်ခိုင်မာမာရရှိနိုင်တယ်လို့လူကြီးမင်းတို့ထင်ပါတယ်
လက်ရှိ NUGMOD ရဲ့အဓိကစုဖွဲ့ထားတဲ့ပါကဖဆိုတဲ့စကိုင်းကလူတွေရဲ့အောင်မြင်မှုနဲ့မျိုးသိမ်းတိုက်ပွဲတွေစကိုင်းမှာကြားဘူးပါလားနောက်ကပြည်သူလူတွေရဲ့မန်ဒိတ်ရလာပါတယ်ဆိုတဲ့မြို့သားညီညွတ်ရေးအစိုးရရဲ့တပ်ဆိုင်ရာလူကြီးမီးများကရောထာဝရဝန်ကြီးများအနေနဲ့ဆောင်ရွက်ပြီးတိကျမှန်ကန်မြန်ဆန်တဲ့အခြေအနေတွေကိုချက်ချင်းနားလည်ပြောင်းလဲဆုံးဖြတ်နိုင်တဲ့သွေးသစ်လောင်းမှုတွေမလုပ်တော့ဘဲနဲ့ဒီတိုင်းပဲငါတို့သာထာဝရဝန်ကြီးဆိုပြီးတော့ဆက်လုပ်နေကြအောင်ပါလားနော်ပြည်သူလူထုရဲ့မန်တဲ့ရပြီခုနောက်တစ်ခါပြည်သူလူထုကထပ်ရွေးလို့မရတော့ဘူးလားဒီမေခုတွေကိုဘာကြောင့်မင်းနေရလဲဆိုတော့လက်ရှိတရုတ်နိုင်ငံရဲ့စာမွေးစစ်တဲ့တွေးတူဆန္ဒဟာအ धिक အမျိုးသားညီညွတ်ရေးအစိုးရနဲ့ပြည်သူ့ကာကွယ်ရေးတပ်မတော်ဆိုတဲ့ကျွန်တော်တို့လူငယ်ပြည်ရဲ့တပ်တွေပေါ်ကိုဒီခောက်ဆန်တက်တာဖြစ်ပါပေါ်ပေါ်ဆဆမနေကြနဲ့ဂျားညက်ကုံမှုဂျားညက်ကုံသွားပါတယ်ဟိုဟာ red line ကိုမန္တလေးမှာတားသွားတယ်ဆိုတဲ့စကားကျွန်တော်ပြောဘူးလေအလကားပြောနေတာဟုတ်ဘူးအမေရိကန်ရဲ့တရုတ်ရဲ့ proxy war တွေသူတို့ရဲ့ဒီ proxy ရေးရကစားမှုတွေနဲ့အကျိုးစီးပွားကိစ္စတွေဟာကျွန်တော်တို့မမြင်နိုင်တော့အောင်ကိုတချို့ကိစ္စတွေမှာနက်နဲတာတွေရှိတယ်ထုတ်ပြောလို့မရတော့အောင်တိမ်မွေ့တာတွေရှိပါတယ်ဒါပေမဲ့မြို့သားညီညွတ်ရေးအစိုးရကတုံ့ပြန်ဆောင်ရွက်ဖို့အင်မတန်နှောက်နှေးခြင်းဟာတော်လည်းဤမှာတာဝန်ပြက်ကွက်နေသေးတယ်လို့ကျွန်တော်တို့ယူဆဒီခေတ်ဒီကာလမှာ IT နည်းပညာခေတ်မှာချက်ချင်းဖုန်းအင်တာနက်ကောက်ဖွင့်ပြီးကပ်ပိနဲ့အစီဝေးခေါ်လို့ရနေတဲ့အချိန်မှာမသိတယ်လို့သိတယ်လို့မင်းနားဆေးတယ်လို့လုံနေခြင်းဟာတော်လည်းဤပိုင်းဆိုင်ရာတာဝန်ပြက်ကွက်မှုတစ်ခုလို့ကျွန်တော်တို့ယူဆလို့ရအဲ့တော့အညာဘကဖရီကိုပုံအော်လနဲ့တက်စင်နေငွေချင်းအလကားဟာတာဖြစ်မှုရမုံဝင်မလို့အပဲတုံးဆွဲပြီး NLD ကအမတ်မပကပခေါင်းဆောင်ဖြစ်ပြီးအဲ့ပကပခေါင်းဆောင်ကိုလက်နက်တပ်ဆင်ပြီးတယ်သူနဲ့မတက်မတက်ပြီးသူနဲ့အစ်စ်မပြီးမပွေးဘူးရမုံဒီလိုအချိုးမျိုးနဲ့သွားတဲ့ NUG ဟာမြို့သားညီညွတ်ရေးအစိုးရဒီတော်လှန်ရေးတစုံလုံးကိုကိုစားပြုတ်နေတယ်လို့လူကြီးမင်းကိုထင်မြင်ယူဆကဲဒါကတော့ဆယ်လီမစ်ကျော်ရဲ့တုံ့သက်ချက်လေးဖြစ်ပါတယ်နော်အဲ့တော့တရုတ်ရဲ့ဒီသွေးလုံးဆမ်းမှုပေါ့နော်ဒီ UNG နေနဲ့ဘယ်လိုတုံ့ပြန်မလဲဆိုတာတော့စိတ်ဝင်စားစရာကောင်းပါတယ်နော်ဟုတ်ပြီကျွန်တော်ဆုံးမှာတော့ဒီတရုတ်ရဲ့ပေးစာနဲ့ပတ်သက်ပြီးတော့ပဲနော်ကိုစီပြောထားတဲ့တရေလေးတစ်ချက်လောက်ကြည့်အောင်နော်ဟုတ်ပါနော်ကျွန်တော်တို့စာထုတ်လိုက်တဲ့ကိစ္စ TNNA ကိုစာထုတ်လိုက်တဲ့ကိစ္စမှာအခုကျွန်တော်ဒီကိစ္စနဲ့ပတ်သက်လို့မှာသတင်းတစ်ပုဒ်တက်လာတယ်အဲ့ဒါဘာလဲဆိုတော့ကိုဘက်ကတူတယ်ဒီတိုင်းမဲ့နေမှာမဟုတ်တုတ်ပြန်လာမှာပဲဆိုတာကိုလည်းသိထားတယ်အဲ့ဒီအတွက်ဘာတွေတုတ်ပြန်လာမလဲဆိုတာကိုကျွန်တော်တို့ကစောင့်မျှော်နေတယ်အဲ့တော့ကျွန်တော်တို့စောင့်မျှော်ရတဲ့လူတွေအနေနဲ့အားလုံးအတူကြည့်လိုက်မယ်နော်ဒါကတော့မြို့သားညီညွတ်ရေးအစိုးရရဲ့အတိုင်းအမံကောင်စီ NUCC ကနေဒီတရုတ်ကနော်ရိုင်းပြစွာဆက်ဆံလာမှုအပေါ်မှာပြန်လဲတုတ်ပြန်ထားတာပဲရှိရတယ် TNNA ပေါ်ရွှေလီမြို့မြို့သားလုံခြုံရေးကော်မတီကချင်းချောက်စာပေးပို့မှုမြန်မာပြည်သူအများကြီးတော်နိုင်ရေးပေါ်ရိုင်းပြစွာချင်းချောက်စော်ကားမှုအဖြစ်NUCC တင်းထန်စွာရှုတ်ချရန်ကုန်ဩဂုတ်လ31ဆိုပြီးတော့ခစ်တစ်မီဒီယာသတင်းမှာပါလာပါခင်ဗျတောင်အမျိုးသားတက်မတော် TNNA အပေါ်ရွှေလီမြို့အမျိုးသားလုံခြုံရေးကော်မတီကပေးပို့သည့်ချင်းချောက်စာတီမြန်မာပြည်သူများ၏တော်လှန်ရေးအပေါ်ရိုင်းပြစွာချင်းချောက်စော်ကားမှုအဖြစ်အမျိုးသားညီညွတ်ရေးအတိုင်းအမံကောင်စီ NUCC ကပြင်းထန်စွာရှုတ်ချကြောင်းတဘောထားကြေညာချက်ထုတ်ပြန်သည်မြန်မာပြည်သူပြည်တွင်းနိုင်ငံရေးပြည်ပခတ်ရှိနေတော်လဲနိုင်ငံတွင်းမိတင်နေထိုင်ကြတော့လူမျိုးဘာသာဘောင်းစုံပြည်သူများ၏အချုပ်အခြာအာဏာပိုင်နိုင်ငံတစ်ခုဖြစ်ကြောင်းနိုင်ငံ၏ဒေတာတည်တည်ရှိလူမျိုးများနှင့်၎င်းတို့၏ပြည်နယ်များ၊နယ်မြေများသည့်လက်တက်ဆိုင်ရာလူမျိုးများနှင့်ဒေတာကံပြည်သူများ၏အချုပ်အခြာအာဏာပိုင်ပြည်နယ်များ၊နယ်မြေပိုင်နှင့်များဖြစ်ကြောင်းမြန်မာနိုင်ငံတနိုင်ငံလုံးကိုတော်၎င်းနိုင်ငံအတွင်းရှိလူမျိုးတစ်မျိုးပြည်နယ်တစ်ခုနယ်မြေဒေတာတစ်ခုကိုတော်၎င်းမြေတိတိုင်းတစ်ပါးကမှနိုင်ငံရေးအရာဖြစ်စေစီရေးအရာဖြစ်စေချင်းချောက်အကြက်ကင်ကန့်တပ်ပိတ်ပင်ဟန်သားခြင်းများပြုလုပ်ဝင်မရှိကြောင်း NUCC ကထုတ်ပြန်သည်မြန်မာတောင်အမျိုးသားလွတ်မြောက်ရေးတပ်မတော်ဟုလိမ့်မူ၍2024ခုနှစ်စွာချင်းချောက်စော်ကားမှုကိုဒီကြေညာချက်တွင်ဖော်ပြထားသည်
135မျိုးเนาะပျောင်ကြီးလက်ထက်မှာတမျိုးတို့136မျိုးပေါ့အဲ့ဒီ136မျိုးအဲ့အထုံးချအာနိုင်ကိုဘယ်တိုင်းတပါးမှဝင်ရဆွတ်ဖက်เนาะပြောဆိုခြင်းလောက်ခွင့်မရှိဘူးကုညီခြင်းရင်ကုညီအကြံပေးခြင်းရင်ပေးကန့်ကွက်ခြင်းရင်ကန့်ကွက်ရှုတ်ချခြင်းရင်ရှုတ်ချဒါပေမဲ့ဘာလို့ပါညာလို့ပါလို့ပြောပိုင်ခွင့်မရှိဘူးဟုတ်လားမလားအခုဒီတရုတ်ကပြဖို့တဲ့စာကအင်မတန်ရိုင်းပြတယ်ဒါကိုကျွန်တော်တို့မြန်မာပြည်သူတွေအနေနဲ့ကန့်ကွက်ကြောင်းကိုပုံပုံပြတ်တာအဲ့တော့ဒီတရုတ်ကပြဖို့တဲ့စာကိုတက်ချစ်ခတ်ပုံတင်ပြီးတော့ကျွန်တော် Facebook တွေ TikTok တွေမှာဝိုင်းတင်ပေးကြပါဒါမှသာကျွန်တော်တို့ပြည်သူတွေဟာဒါချင်းချင်း TNN ကိုစော်ကားတာမဟုတ်ဘူးမြန်မာပြည်သူတရက်လုံးရဲ့တော်လှန်ရေးကိုစော်ကားတာဟုတ်တယ်ဘာဖြစ်လို့လဲလက်ရှိ TNN နေအပါအဝင်တိုင်းသားလက်နက်ကိုင်တွေဟာပြည်သူတွေရဲ့လိုလားချက်ဖြစ်တဲ့ဒီတော်လှန်ရေးကိုပြက်ပြက်တတရှေ့တန်းနေပါဝင်လှုပ်ဆောင်နေတာအဲ့တော့ TNN တွေကိုစော်ကားလိုက်တာဒီမြန်မာပြည်သူလူထုတရက်လုံးကိုစော်ကားတာတဲ့အတူတူပဲ TNN တွေရောမဟုတ်အခု AA ကိုစော်ကားမယ်ဆိုလဲမြန်မာပြည်သူတရက်လုံးကိုစော်ကားတာတဲ့အတူတူပဲနောက်အခြား MNDAA အပါအဝင်အခြားအခြားတိုင်းသားလက်နက်ကိုင်တွေ PDF တွေကိုစော်ကားတာပြည်သူကိုစော်ကားတာတဲ့အတူတူပဲအဲ့တော့စစ်အာဏာရှင်တွေအလိုကျနော်ဟိနဲ့ဟောင်းတန်လှုပ်ရှင်လို့ရှိရင်တော့ကိုယ်နိုင်ငံနဲ့တက်ဆိုင်တဲ့အရာကိုပဲဟိချင်းဟိဟောင်းချင်းဟောင်းเนาะမြမပီသူတွေပိုင်နေဖြစ်တဲ့ဒေတာမှာတော့မင်းတို့ဘာလုပ်ပါဘလို့လုပ်ပါအခုလို့လူဘာဝတဲ့ဟာမျိုးလှုပ်လာတာကိုကျွန်တော်တို့ပြည်သူအနေနဲ့လက်ခံရစရာအကြောင်းမရှိဘူးအဲ့တော့အားလုံးတိတဲ့အတိုင်းတရုတ်ဆိုတာ KSSS မြန်မာနိုင်ငံပေါ်ကိုဂုတ်တွေးဆုတ်လာတဲ့နိုင်ငံတစ်ခုပဲမြန်မာနိုင်ငံထွက်တဲ့เนาะတဘာဝတန်ရန်ဇာတအားလုံးကိုမဆန့်မတန့်ဘလို့မအပြင်းမတန်ရတန်တဲ့ဟာကိုဗျာတကြက်နှစ်ကြက်နဲ့ရတာမေယောကြီးကျွန်တော်စီမံကိန်းတွေကိုကြည့်လိုက်။နော်ကျွန်တော်ပြောစကားဟုတ်လားမဟုတ်လားဆိုတာစီမံကိန်းတွေကိုကြည့်လိုက်။နော်တရုတ်က96မြန်မာက4လို့ဒီလိုမျိုးပေါက်ပန်း40စာချုပ်တွေနဲ့တောင်မှထုတ်ခဲ့တဲ့ဆိုရင်လက်ရှိဒေတာထွက်ကုန်တွေကြောက်စိမ့်ကျွန်းတက်အပါအဝင်အခြားအရာတွေကိုဘလောက်တောင်ဈေးနှိမ်ပြီးတော့ဂုတ်တွေးစုံနေလဲဆိုတာအလုံးတီးပဲဖြစ်တယ်။ဒါပေမဲ့ဒီနေရာမှာတခုတတိပြုတ်ရမှာကကျွန်တော်တို့ဒီတရုတ်လူမျိုးမုံတီးရေးမဟုတ်ဘူးနော်။တရုတ်နိုင်ငံရဲ့အခုလိုမျိုးနော်လူမဆန်နဲ့ထုတ်ပြန်ကြီးညာချက်ကိုကျွန်တော်စန့်ကျင်ရေးတာဖြစ်တယ်။မြန်မာပြည်တွင်းမှာမွေးမြန်မာပြည်မှာကြီးတဲ့ကျွန်တော်တို့မြန်မာနိုင်ငံသားတရုတ်တွေကိုကျွန်တော်တို့မုံတီးစွာပြောဆိုပိုင်ခွင့်မရှိပါဘူး။ဒီတရုတ်တွေကလည်းတရုတ်လူမျိုးချင်းသာတူတာသူတို့ကတရုတ်နိုင်ငံသားမဟုတ်မြန်မာနိုင်ငံသား။အေးသူတို့ကဒါမှမဟုတ်တခုရှိတယ်။ဒီသူတို့ရဲ့လူမျိုးအများစုနေထိုင်တဲ့တရုတ်နိုင်ငံအကျိုးစီးပွားကိုလိုလားပြီးတော့မြန်မာနိုင်ငံအကျိုးစီးပွားပြည့်စည်အောင်လုပ်လာမယ်ဆိုရင်တော့လေဒါလက်ခံပေးလို့မရဘူးတချောင်းပေါ့။ဒါမှမဟုတ်လက်ရှိအချိန်ထိမြန်မာပြည်မှာမွေးမြန်မာပြည်မှာကြီးတဲ့တရုတ်တွေအနေနဲ့မြန်မာနိုင်ငံအကျိုးစီးပွားအတွက်ပဲသူတို့ရက်တီလုပ်နေကြတာအလုံးတီးပဲဖြစ်တယ်။ဒါကြောင့်မို့လို့စစ်အာဏာယူတဲ့လူမျိုးရေးပဋိပက္ခဖြစ်အောင်ရန်တိုက်ပေးမှုတော့တတိထားဖို့လိုအပ်တယ်။နိုင်ငံတခုရဲ့ကြီးညာချက်ဆိုတာလူမျိုးနဲ့မဆိုင်ပါဘူး။ဒီနိုင်ငံမှာဥဆောင်နေတဲ့အစိုးရပိုင်း policy နဲ့တာဆိုင်တာပါ။ဒါလေးကိုလို့ကျွန်တော်တို့ပြည်သူတွေကောင်းကောင်းတည်ထားဖို့လိုတယ်။ဒါကြောင့်မို့လို့အခုတရုတ်ကသူတို့ရိုင်းပြစွာစော်ကားမှုကိုပြတ်သားဆန့်ကျင်ကြဖို့အရန်အရေးကြီးပါတယ်။ရုတ်ပြပြီးတော့နိုင်ငံရေးကို online မှာတုံးနေတဲ့လူတွေအနေနဲ့တရုတ်ရဲ့ကြီးညာချက်စာလေးကိုချက်ချင်းကချစ်ပြီးတော့ကန့်ကွက်တယ်ဆိုတဲ့အကြောင်းအရာကိုလူတိုင်းတင်တင်ပါတယ်။တူတိန်ွားတဲ့အချိန်ဒီ2020ရွေးကောက်ပွဲမှာတက်လာတဲ့အစိုးရကိုတိန်းတာမဟုတ်ဘူး2015မှာသူတို့ကိုယ်တိုင်တရားမျှတာတဲ့အစိုးရပါပြည်သူရွေးချယ်တဲ့အစိုးရပါလို့အတိမတ်ပြုလက်ခံခဲ့တဲ့အစိုးရပြည်သူရွေးချယ်တင်ပြတဲ့အစိုးရကိုအာဏာသိမ်းတာအဲ့တော့ဒါနိုင်ငံတော်ကိုပုံကန်တယ်မတရားအာဏာသိမ်းတယ်ဆိုတော့အဲ့ဒီအချက်တစ်ချက်ကြည့်တာနဲ့ရှင်းနေတယ်ဒါကြောင့်မို့လို့ပြည်သူတွေရွေးချယ်တင်ပြထားတဲ့ပြည်သူအစိုးရကိုအာဏာသိမ်းပြီးတော့သူတို့အလိုကျရှင်းရှင်းပြောရင်တော့စစ်အာဏာယူရဲ့ထွက်ပေါက်ကယ်ပေါက်အဖြစ်လုပ်မဲ့ရွေးကောက်ပွဲကိုကျွန်တော်တို့ဘက်အချမ်းကဘာအကြောင်းနဲ့မှလက်ခံပေးစရာအကြောင်းမရှိဘူး။အဲ့ဒီရွေးကောက်ပွဲကိုလက်ခံမဲ့ပါတီတီပြည်သူကိုတစ္ဆာဖောက်တာပဲရှင်းရှင်းလေးပဲ။ဒါကြောင့်မလို့ဒီရွေးကောက်ပွဲကိုတော့ကျွန်တော်တို့ပြက်ပြက်သားသားကိုစန့်ကျင်ရမယ်။လုံတဲ့လုံထိုက်တာကိုလည်းတက်ဆိုင်ရအဖွဲ့အစည်းတွေနေနဲ့ကြိုတင်ပြင်ဆင်ထားရမယ်။သူတို့ကတော့အဲ့ဒီရွေးကောက်ပွဲကိုမဖြစ်မနေရအောင်လုပ်လိုက်မယ်။ဘာဖြစ်လို့လဲ။လက်ရှိမင်းအောင်နိုင်မှာဘာအပေါက်မှမရှိတော့ဘူး။နော်။နောက်ဆုံးဂျူဂျူလှအပေါက်ကစားပိတ်နေပြီ။မင်းအောင်နိုင်မှာတပေါက်ပဲရှိတော့တယ်။အဲ့ဒီတပေါက်ဒီရွေးကောက်ပွဲဒီရွေးကောက်ပွဲကိုဟန်ပြချင်းပါမယ်ဘလို့ချင်းပါမလဲတိုက်ပွဲတွေဖြစ်နေတယ်ရပါတယ် तू စိုးမိုးထားရ data ARR တိုင်းလိုမျိုးเนาะအခြားတိုင်းတွေပြည်နေရမြို့တွေပေါ်က data တွေမှာအခြား data တွေကို तू အဲတင်ငိမ်မှုမရှိဘူးဆိုတော့အကြောင်းပြချက်နဲ့ပယ်လိုက်မယ်ပြီးလို့ရှိရင်အဲ့ဒီမြို့တွေပေါ်နဲ့ तू စိုးမိုးထားတဲ့တိုင်းပြည်နယ်တွေမှာရွေးကောက်ပွဲကိုချင်းပါလိမ့်မယ်ချင်းပါပြီးဒီအာနာအဲ့ကနေလက်ရှိ तू တန်းရွှေတိမ့်စိန်ကိုပေးနီးအနောက်ကနေထွက်ပေါက်နေတယ်ထွက်သွားလိမ့်မယ်။သူ့မှာဒီတစ်ခွက်ပဲရှိတယ်။အဲ့တော့နိုင်ငံကိုအာဏာသိမ်းနေပြည်သူကိုရဲဆက်ဆက်ပြစ်တတ်တယ်တိုင်းပြည်လုံးဘုံကျဲထားတာဖွတ်စာဖတ်စာလိုက်အောင်လုပ်ထားတယ်နော်။လက်ရှိအချိန်ထိလည်းနော်ပြည်သူကိုရဲဆက်ဆက်လှုပ်ရှားနေတယ်ဒီလိုအကောင်မျိုးတွေကိုကျွန်တော်တို့က
ခုံယုံတင်ပြီးတော့နော်နောက်ဆုံးစီရင်ချက်ချနိုင်တဲ့အထိမှကျွန်တော်တို့တွေရဲ့လှုပ်ရှားမှုကိုရပ်တန့်လို့ရမယ်အဲ့လိုမဟုတ်ဘဲနဲ့ဒီအတူအောင်ရွေးကောက်ပွဲကိုဘာကိစ္စမှကျွန်တော်ပေးလို့စရာအကြောင်းမရှိဘူးတတိရှိတို့လှုပ်ရဲနေလို့မလှုပ်နဲ့လို့ပြောတယ်ပြည်သူလက်မခံလို့ပြောတယ်လှုပ်ရဲမလားလှုပ်ပါဒါပေမဲ့ရွေးကောက်ပွဲကော်မရှင်တွေရွေးကောက်ပွဲကော်မရှင်ယုံတွေရွေးကောက်ပွဲကျင်းပမဲ့မဲယုံတွေလုံးချုံရေးအပြည့်အဝယူပေးနိုင်လို့ပြီးမှဟိုထိခိုက်တယ်ဒီကိုထိခိုက်တယ်ဆိုရင်တော့မတတ်နိုင်ဘူးဒါရှင်းလေးပဲဒါပြည်သူရဲ့အတံပဲမေးကြည့်ပါတကယ်တော့အဖမ်းအဆီးမရှိလို့ရှင်နော်လက်ရှိမင်းအောင်နိုင်လှုပ်မဲ့ရွေးကောက်ပွဲကိုလက်ခံလားမခံလားဆိုတာအွန်လိုင်းမှာမဲပေးကြည့်လိုက်ပြည်သူအတံဟုတ်လားမဟုတ်လားဆိုတာနော်အဲ့ဒါရှင်းရှင်းလေးဒါကြောင့်မို့လို့ဒီလာမဲ့ရွေးကောက်ပွဲကိုလည်းကျွန်တော်တို့ပြည်သူတရက်လုံးနေနဲ့လုံးဝလက်ခံစရာအကြောင်းမရှိဘူးဒီရွေးကောက်ပွဲကိုလက်ခံတဲ့လူပုဂ္ဂိုလ်ပါတီအဖွဲ့အစည်းဟာပြည်သူကိုစန့်ကျင်တာပဲချင်းချင်းလေးလေပြည်သူမကြိုက်တဲ့အရာကိုလုပ်မှတော့ဒါပြည်သူကိုစန့်ကျင်တာပဲအဲ့တော့ဒီစစ်အာဏာယူမင်းအောင်နိုင်အပါဝင်စစ်ကောင်းဆောင်တွေရဲ့ထွက်ပေါက်ကွာအကုန်ပိတ်နေတဲ့အချိန်မှာသူတို့ရွေးကောက်ပွဲကိုရအောင်လုပ်လိုက်ဒါကြောင့်မလို့တိုင်းနာအဖွဲ့အစည်းတွေအပါဝင်နော်ပါတီအရာအလုံးအနေနဲ့ဒီရွေးကောက်ပွဲကိုဘာအကြောင်းနဲ့မှထောက်ခံစရာမလိုဘူးလက်ခံပေးစရာမလိုဘူးဒါတော့အားလုံးပြက်ပြက်တားတားလုံးဆောင်နိုင်ကြဖို့အရေးကြီးပါတယ်ဟုတ်ကဲ့ဒါကတော့ကိုစီးရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့တရုတ်ကချင်းကြောက်စာကိုလည်းတော်တော်လေးကန့်ကွက်ထားတယ်နီးတူဒီရွေးကောက်ပွဲပြုလုပ်မယ့်အရာပေါ်မှာလည်းပေါ့เนาะအားလုံးကဝိုင်းဝန်းကန့်ကွက်ကြောက်ဖို့လိုတယ်ဆိုတဲ့အကြောင်းကိုသူကပြောထားတာဖြစ်ပါတယ်เนาะဟုတ်ပါတယ်เนาะဒီရွေးကောက်ပွဲဆိုတာကတော့ဒါမင်းအောင်လိုင်းရဲ့နောက်ဆုံးထွက်ပေါက်ပေါ့เนาะနောက်ဆုံးထွက်ပေါက်ကိုလည်းကျွန်တော်တို့မပေးနိုင်ပါဘူးเนาะအဲ့တော့ဒီရုပ်စာတွေကိုကျွန်တော်တို့ကောင်းကောင်းလေးပေါ့เนาะစန့်ကျင်ပြီးတော့ဒီရွေးကောက်ပွဲမထောက်ခံကြဘူးပေါ့เนาะကျွန်တော်တို့တက်နိုင်တဲ့ဘက်ကနေပြတ်သားဖို့လိုပါတယ်เนาะโอเคဒီနေ့အတွက်သတင်းတွေကတော့ဒီလောက်ပဲဖြစ်ပါတယ်เนาะအစအဆုံးကြည့်ပေးသူရောက်စတိုင်ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာညကြမှာကျွန်တော်နောက်ထပ်သတင်းအစုံတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမှာเนาะ